အားလုံးပဲမင်္ဂလာပါလွန်ခဲ့တဲ့ရက်တုန်းကနေပြီးတော့မှရှိတဲ့မင်းအောင်လိုင်းတို့အိမ်တွေကိုဒရုန်းနဲ့ပုံချက်ခံရတဲ့အစီအမမင်းအောင်လိုင်းတို့မိသားစုခွေးပြေးဝက်ပြေးဘလို့ထွက်ပြေးနေကြတယ်လဲဆိုတဲ့ဗီဒီယိုဖိုင်ကတော့အွန်လိုင်းစာမျက်နှာတွေပေါ်မှာလူကြည့်များနေပါတယ်အခုလိုဗီဒီယိုဖိုင်တွေကိုမတင်ဆက်မီမိတ်ဆွေတို့အတွက် NUG ရဲ့အရေးပေါ်ကြီးညာချက်ကိုအရင်ပထမဦးဆုံးတင်ဆက်ပေးပါမယ်မြေဦးတော်လိုင်းအောင်မင်းစွာအမြန်ပြီးဆုံးရင်းနဲ့ဖွဲ့စည်းပုံအခြေခံဥပဒေအသစ်ပေါ်ပေါ်ရေးမြင်မဲ့ဆက်ဆံလှုပ်ဆောင်ကြဖို့ NUG ယာယီသမ္မတဒူဝါလက်ရှိလာကတိုက်တွန်းလိုက်ပါတယ်စေအာနာရှင်ကိုအဆုံးသက်ညီကုန်းချုပ်စီမဲ့မြေဦးတော်လိုင်းအောင်မြင်စွာအမြင်ပြီးစီးရင်နဲ့ဖွဲ့စည်းပုံအခြေခံဥပဒေအသစ်ပေါ်ပေါ်ရေးမြင်မဲ့ဆက်ဆံလှုပ်ဆောင်ကြဖို့ NUG ယာယီသမ္မတဒူဝါလက်ရှိလာကတိုက်တွန်းပြောဆိုလိုက်ပါတယ်။ယမန်နေ့ AB လ4ရက်နေ့ကအမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီကလည်းကြီးမူကျင်းပတဲ့ဒုတိယအကြိမ်ပြည်သူ့ညီလာခံဖွဲ့မှအခမ်းအနားမှာအမျိုးသားညီညွတ်ရေးအစိုးရရဲ့ယာယီသမ္မတဒူဝါလက်ရှိလာကအထက်ပါအတိုင်းပြောဆိုခဲ့ခြင်းဖြစ်ပါတယ်။ကျွန်တော်တို့အားလုံးကမြေဦးတော်လိုင်းတပ်ပေါင်းစုကြီးကိုတခုလုံးကိုပြည်သူလူထုရဲ့သဘောထားဆန္ဒနဲ့အညီ Federal Democracy ပြည်ညာပါပြဋ္ဌာန်းချက်တွေနဲ့အညီအညွတ်ပြုပြီးတော့စုပေါင်းချီတက်နေကြတာဖြစ်ပါတယ်။အဲ့ဒီအပြင်မျိုးဥတော်လိုင်းအင်အားစုတွေနဲ့တိုင်းရင်းသားအင်အားစုတွေအတည်တူအခြားမှာပေါင်းစည်းပြီးတော့စစ်အာဏာရှင်တရေစုကိုတိုက်ဖျက်ဖို့အတွက်ခုခံတော်လှန်စဉ်ကိုဆင်နွှဲနေရခြင်းဖြစ်ပါတယ်ဆိုပြီးကြေညာသွားပါတယ်။